အားလုံးမင်္ဂလာပါကျွန်တော် channel နေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုချိန်မှာဆိုတော့တကယ်ပဲမြန်မာပြည်ဒေါ်လာရေးကတကယ်ပဲသတင်းကောင်းတွေကြားနေရတဲ့အခြေဖြစ်ပါတယ်ပေါ့နော်တိုက်တိုင်းလဲနိုင်နေကြတယ်ပေါ့နော်အခုဆိုရင်ဘာဖြစ်လဲဆိုတော့မြန်မာပြည်ရဲ့ရဲတွေပေါ့နော်တော်တော်လေးကိုပားနေလာကြပြီဆိုတာတွေ့ရပါတယ်ဘလို့ပားနေလာလဲဆိုရင်ဒေါ်လာရေးတစ်ဖွဲ့တွေကဝင်တိုက်ပြီးဆိုရင်သူတို့တွေကပြန်မတိုက်တော့ဘူးလက်နဲ့ချအလင်းဝင်ဝင်မဝင်ဘူးဆိုရင်စကန်ကိုမီရှုထွက်ပြေးလုံးဝပေါ့နော်အဲ့ဒါမျိုးသူတို့သားပားနေတယ်ပေါ့နော်အသေးခံပြီးသူတို့မတိုက်တော့ဘူးပေါ့နော်တိုက်လို့လည်းမရအောင်ဆိုတော့သူတို့တိသွားပြီပေါ့နော်ပြီးတော့တိုက်တယ်ဆိုရင်တော့သူတို့ဘဒုအတွက်တိုက်နေတာလဲဆိုတော့သူတို့ကကောင်းကောင်းသဘောပေါက်သွားကြပြီပေါ့နော်အဲ့တော့ရဲတွေကတော့အခုချိန်မှာဆိုရင်တော့တော်တော်လေးကိုနားလဲလာကြပြီဆိုတော့မြင်ရတယ်ပေါ့နော်အဲ့ဒီအကြောင်းကိုပြောထားတဲ့နေသိမြန်မာရဲ့ဒီအချက်လက်နဲ့ပြောထားတဲ့အကြောင်းအရာလေးကိုကျွန်တော်တွားပြီးမှနားထောင်ကြည့်လိုက်အောင်နော်ဒီမိုင်းကြီးကတော့လာနေတယ်တော်တော်ဒီတော်လိုင်းပြတ်သားတာဘောရလဲကမျိုးအဲ့တော့ share ထားမယ်နော်228ယောက်ရှိတယ် share ထားမယ်တပင်းကတက်လာတာရတိတ်တောင်မျိုးနဲ့မှစီဒီပြင်းနဲ့လားရတိတောင်မြို့နယ်မှာစီဒီပြင်းရဲ့စီဒီကုန်းနေကြဆောက်ရဲစကတ်နှစ်ခုလုံးစစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးစက္ကန့်နေဆုံးပါပြီပြေးပြီတဲ့ပြေးပြီတဲ့เนาะပြေးပြီတဲ့เนาะရတိတောင်မြို့နယ်မှာเนาะပြောမယ်ပြောမယ်ရတိတောင်မြို့နယ်မှာစီဒီပြင်းနဲ့စီဒီကုန်းစီဒီပြင်းနဲ့စီဒီကုန်းနေကြဆောက်ရဲစကတ်နှစ်ခုစစ်ကောင်စီတပ်ဖွဲ့ဝင်များစက္ကန့်ဆုံးပါပြီစက္ကန့်မဆောက်ရဲကြတော့ဦးလားစကံမဆောက်ရကြတော့ရသိတောင်ရခိုင်မှာမနေ့ရခိုင်မှာရခိုင်ပြည်မှာတညလုံးချနေကြလေဒီလားဒီကညကိုမလုံးမင်းသိလားအဲ့ဒါမနေ့ညရခိုင်ပြည်မှာတညလုံးချိတ်နေတာည12နာရီကျော်နော်12နာရီကျော်တဲ့ချိန်တိလားတိလားမနေ့ညရခိုင်ပြည်မှာတညလုံးချိတ်တယ်နော်အဲ့ည12နာရီကျော်အမှချိတ်နေတော့မှရှိသေးတယ်အခုဒီမှာကြည့်တမတင်းနေတက်လာရသိတောင်မျိုးနဲ့မှာတဲ့ဇီရီပြင်းနဲ့ဇီရီကုန်းနဲ့နေကြဆောင်ရဲစကန်နှစ်ခုတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များစကန်ကိုဆုံးခွာပြီးပြီးတယ်လေအုံမလေးမလေးအမလေးသူတို့မပြေးလို့မရဘူးလေနောက်ကျတဲ့ခြေတော့တစ္ဆာဖောက်နောက်ကျတဲ့ခြေတော့တစ္ဆာဖောက်နောက်ကျတဲ့ခြေတော့တစ္ဆာဖောက်ကျွန်တော်ကဒီမှာပြောပြအောင်ဆက်ပြောမှာသူတို့မပြေးလို့မရဘူးနောက်ကျတဲ့ခြေတော့တစ္ဆာဖောက်ဘာလို့ဆိုတော့မနေ့ည၂နာရီအဲ sorry ည7ကြောက်လားမကြောက်လားမသိဘူးဒီစက္ကန့်ဖြစ်စက္ကန့်တော့အဲဒီကျွန်တော်တို့ဒီရသေးတောင်မြို့နယ်မှာရှိနေတဲ့ဇီဒီပြင်းနဲ့ဇီဒီကုန်းနေကြဆောက်ရဲစက္ကန့်တစ်ခုလုံးထားပြီးပြေးပြီးအကောလုံးနောက်ကျတဲ့ခြေတော့ပါလဲတစ္ဆာဖောက်ဘလောက်ထိတော့မြေပြင်မှာဆော်နေမလဲဆိုတော့ခမန်းကြည့်လေဒီကညီလူအောင်မှာစက္ကန့်ကိုစုံပြီးပြေးတယ်ဆိုတော့မြေပြင်မှာဘလောက်ထိလိုက်ဆော်တာလဲတော့မသိဘူးဆော်တယ်နော်ပွဲတယ်ဇက်တိုက်လိုက်ဆော်တာသူတို့လိုက်ဆော်အဲ့ဒါကျွန်တော်တို့ဒါပြောလို့ရတယ်အဲ့တော့ရသေးတောင်မျိုးနယ်မှာဇီဒီပြင်းနေသားဆောင်ရဲစခန်းနဲ့ဇီဒီကုန်းဒီစခန်းနှစ်ခုကိုတဲ့စစ်ကောင်စီတပ်သားအင်အား150ခန့်မနေ့ကဇန်နဝါရီလ17ရက်နေ့ညနေပိုင်းကစခန်းကိုဆုံးခွာပြောမှာပြီးသွားပြီလို့သိရတယ်တဲ့နော်ပြီးသွားရသိရတယ်တဲ့နော်ကဲအရှိပိုင်းလဲလွတ်လိုက်ရအနောက်ပိုင်းလဲလွတ်လိုက်ရဆိုတော့အလဲပိုင်းတော့ပဲကျန်တယ်ကဲအလဲပိုင်းတော့မရောက်လဲဘာတွေဖြစ်နေမလဲတော့မသိမနေ့ကလည်းဒီဗီဒီယိုတစ်ပုဒ်နော်ဘိုးရင်းညမျိုးစင်ရိုက်ထားတဲ့ဟာဆိုတော့တော်တော်လေးမှိုက်တယ်နော်ဖေကိုမျိုးနဲ့ရဲစခန်းဆိုရင်အကုန်လုံးခြံထားခဲ့ပြီးထွက်ပြေးသွားကြအောင်နော်ရဲတွေကတော့တော်တော်လေးကိုနားလည်လာပါပြီနော်တော့မင်းမိကညီနာစဉ်းစားကြည့်စမ်းမင်းအောင်လဲဘယ်လိုဖြစ်နေမလဲအရှိပိုင်းလဲလွတ်လိုက်ရအနောက်ပိုင်းလဲပြောရမယ်ဆိုအရှိကလဲစော်ကန်ရတယ်ဗျာနောက်ကလဲစော်ကန်ရတယ်ဆိုတော့မင်းအောင်လဲဘယ်လိုအခြေအနေမျိုးရောက်နေမယ်လို့ဖြစ်နေအရှိမှလဲစော်ကန်ရတယ်နောက်မှလဲစော်ကန်ရတယ်ဆိုတော့မင်းအောင်လဲဘယ်လိုအနေအထားမျိုးရောက်နေမလဲစဉ်းစားကြည့်မိကညီကမှာနော်အဲ့တော့အရှိမှလည်းလက်လွတ်လိုက်ရတယ်အနောက်မှလည်းလက်လွတ်လိုက်ရတယ်เนาะအရှိမှလည်းလက်လွတ်လိုက်ရတယ်လို့အနောက်မှလည်းလက်လွတ်လိုက်ရတယ်ဆိုတော့မင်းအောင်လည်းဘယ်လိုဖြစ်နေမလဲเนาะဒီစကားစာဘကတွေဘယ်လိုဖြစ်နေလဲသူယူသေးတယ်နေတယ်သူယူသေးတယ်မင်းတို့ထွက်ပြေးဖို့အတွက်ပဲကြံတော့တယ်เนาะပြောမှမဆိုသူတို့ထွက်ပြေးဖို့အတွက်ပဲကြံတော့တယ်သူတို့ထွက်ပြေးဖို့အတွက်ပဲအမှန်ကန်အမှန်တိုင်းပြောမှမဆိုချက်ဒီစကားစာနဲ့ပေါ့เนาะစကားစာနဲ့ပတ်သက်ပြီးမှပူပေါင်းကြပြီးမှလောက်ကြတဲ့လူတွေအားလုံးပြေးဖို့အတွက်ပဲကြံတော့တယ်166ယောက်ရှယ်ပါအောင်169ယောက်ရှိတယ်ရှယ်အောင်252ယောက်ရှိတယ်ရှယ်အောင်မျိုးတို့269ယောက်ရှိတယ်ရှယ်အောင်အလုံးမအားနဲ့နားထောင်သွားအလုံးမအားနဲ့နားထောင်သွားရခိုင်မှာဒီပွဲချမ်းနေတယ်ဆိုတော့ကျွန်တော်ပြောနေတာအလုံးမအားနဲ့နားထောင်သွားအလုံးမအားနဲ့ဝင်နားထောင်သွားဘာဖြစ်လဲဆိုရခိုင်ပြည်မှာပွဲချမ်းနေတယ်ဆိုတော့ကျွန်တော်ပြောပြနေတာဖြစ်တယ်
เนาะตานี้ซะบาญูรุยีเด้เนาะแกซอซีตัดละตะไนยะไขมาชินี่ละญูรุยอาลองมิงลาบาตาลีซอบาตาตาลีซอบาสิกกอนซีเยคันคะทาวปิวาสะคันนิวะปิวากอสตาเอเออาโลวาอปีตะไนยะนอกตะคูเนาะโลวาอปีตะไนยะเนาะ294ยาว293ยาววนละบ่าวเนาะ Facebook มา Facebook มากงไว้ล่ะดูดิเบยรีเปี่ยวกงน่ะเนาะอะห่าမျိုးเออสิกกอนซีเยสิกกอนซีเยคันกะตองปิวาสะคันนิวะยูอาร์โกสกายเอเอกอภิเษกသိမ်းပတ်လိုက်ပြီးလက်နက်ခရင်ကြီးအမြောက်အများရရှိထားပါတယ်เนาะအကြမ်းစစ်ကောင်စီရဲ့ဒါဒီနေ့မနက်အစောပိုင်းမှာကြားရတဲ့တိုင်းနေเนาะရခိုင်မှာအေအေရရခိုင်ပြည်မှာအေအေဘလောက်ထိစူးစားထားတယ်လဲဘလောက်ထိပြင်းထားတယ်လဲဘလောက်ထိအနေထားတွေရှိတယ်လဲဆိုတော့ဒါကျွန်တော်တို့ပြောလို့ရတယ်အရသာအရရှိဒီမှာညီပုံမှာတော့မှာအရသာအရရှိရเนาะအဲ့တော့အရသာအရန်ရှိတယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီစစ်တပ်ရဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်အသက်16နှစ်အရွယ်အမွာကလေးငယ်တူအပေါင်းကြည့်သူ5ဦးတော့သေဆုံးတယ်တဲ့เนาะအဲ့တော့အကြမ်းမဲ့စစ်ကောင်စီရဲ့ခံကတောင်ပြူစကန်မိဝပြူစကန်ကုန်းတို့ကိုအေအေကတော့အခုအချိန်မှာအပိဒတ်သိမ့်ပိုက်လိုက်ပြီးဖြစ်တယ်လက်နက်ခဲအနေနဲ့အများကြီးကကျွန်တော်တို့ရရှိထားလို့ပြည်ရချင်းပြည်နယ်ပလောဝါမြို့မှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခံခတောင်ပြူစကန်ပလောဝါနဲ့ကြောက်တော်မြို့နယ်အဆက်မှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့မိဝပြူဟာကုန်းစခန်းတို့ကိုရခိုင်တက်မတော့အေအေကအပိဒတ်အောင်မြင်စွာနဲ့တိမ့်ပိုက်ထားလိုက်ပြီးဖြစ်တယ်လို့နက်နက်တီခဲရက်နေအမြောင်များကိုလည်းသိစေရမိပါတယ်လို့ညီနောင်သုံးဖွဲ့ကသတင်းထုတ်ပြန်လာတယ်အဲညီနောင်သုံးဖွဲ့ကသတင်းထုတ်ပြန်လာတယ်သတင်းတွေကတော့မွေးနေရပဲเนาะချင်းပြည်နယ်ပလောဝဒေသအထွတ်မှာစစ်ကောင်စီရဲ့လက်ကျပြူဟာစခန်းတစ်ခုဖြစ်တဲ့ခန်းကတောင်ပြူဟာစခန်းကိုရခိုင်တက်မတော့အေအေကနေပေါ်မှာအခုအချိန်မှာဆိုလို့ရှိရင်เนาะအပိအသက်တော့အကောင့်ဟိုတိမ့်ပိုက်လိုက်ပြီလို့ဒါကျွန်တော်သိရပါတယ်လက်နက်ပစ္စည်းတွေအပါအဝင်လက်နက်ခဲရံအမြောက်အများသိမ်းဆည်းရမိထားပါပြီဇန်နဝါရီလ17ရက်နေ့ညနေ6:00နာရီအချိန်ကလေးကပလောဝကြောက်တော့အဆက်မှာရှိနေတဲ့မိဝဗျူဟာကုန်းနဲ့အခုလုံးကိုရခိုင်တပ်မတော်အေကအပိဒအောင်မင်းစွာနဲ့တိမ့်လိုက်ပြီလို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာဗျူဟာကုန်းတိမ့်လိုက်တာနဲ့ဆက်တယ်နောက်ဆက်တဲ့သတင်းတွေကိုဆက်လက်ဖော်ပြပေးသွားမယ်လို့ညီနောင်သုံးဖွဲ့ရဲ့ထုတ်ပြန်ချက်မှလည်းဒါကျွန်တော်တို့တွေ့ရပါတယ်တိုက်ပွဲတွေဆက်ဖြစ်နေရုံနော်အော်โอเคရခိုင်တပ်တော်ပါနော်โอเคရခိုင်တပ်တော်ရခိုင်ပြည်နယ်တဝက်မှာအကြမ်းမဲ့စစ်ကောင်စီတပ်ကတိုက်ခိုက်သိမ်းပိုက်မှုတွေနော်အကြမ်းမဲ့စစ်ကောင်စီတပ်ကတိုက်ခိုက်မှုတွေများဒါဆက်လက်ပြောမှာဖြစ်ပေါ်နေတယ်လုံဆောင်မှုတွေဆက်လုပ်နေတယ်အရသာထိခိုက်မှုများနဲ့ပြည်သူများအနေနဲ့ပျက်စီးမှုတွေတော့ရှိတယ်လို့သိရအကြမ်းမဲ့စစ်ကောင်စီကတော့တော့ရခိုင်မှာလည်းရခိုင်သူအယံဖိနေတယ်အကြမ်းမဲ့စစ်ကောင်စီဘာအညိုးတွေကြောင့်ရခိုင်ပြည်ကိုဖိရတာလဲကွယ်မရောလာရဲ့နော်မရောလာရဲ့ဘာအညိုးတွေကြောင့်ရခိုင်ပြည်ကိုဖိနေရတာလဲနော်မိဘပြည်သူများတိုက်ပွဲဆိုတာစိတ်ဝင်စားရတယ်သိလားစိတ်ဝင်စားရတယ်တိရဘာဖြစ်လို့စိတ်ဝင်စားစေချင်လဲဆိုတော့အကြမ်းမဲ့စစ်ကောင်ကဘာလက်ွက်တွေတုံးနေလဲဘလို့လက်ွက်တွေတုံးနေလဲတူတီတိရမလားအရှိမစစ်ရှုံးပြီးတဲ့နောက်ပိုင်းမှာရှမ်းပြည်မြောက်ပိုင်းမှာညီနောင်သုံးပေါက်ဆုံးပြီးတဲ့နောက်ပိုင်းမှာရခိုင်ပြည်ကိုဘာအကွက်တွေနဲ့တူတီဖိနေတယ်လဲဘာကြောင့်လုံနေတယ်လဲဆိုတော့အကြောင်းတရားနဲ့ပတ်သက်ကျွန်တော်တို့တွေအားလုံးကနေပါမှာတောက်ထောက်ကြည့်ရမှာဖြစ်တယ်တောက်ထောက်ကြည့်ရမှာဖြစ်တယ်เนาะစစ်ရှုံးတဲ့အဖွဲ့လေးတွေစစ်ရှုံးတဲ့အဖွဲ့လေးတွေเนาะအဲ့တော့ကျွန်တော်တို့ရခိုင်လူမျိုးများပြောလားဒီအကြမ်းမဲ့စစ်ကောင်စီအဖွဲ့ကိုအခုလိုမျိုးပြင်လိုက်တဲ့အခါမှာပြောလာရခိုင်လူမျိုးများရခိုင်လူမျိုးများပြောလာချိန်နဲ့လားချိန်နဲ့လားချိန်နဲ့လိုက်မယ်လို့ဒါကျွန်တော်အနေနဲ့ဒါသုံးသပ်လို့ရတယ်။ဘာကြောင့်လဲဆိုတော့ဒီအကြမ်းမဲ့စစ်ကောင်စီဒီနော်ပြီးခဲ့တဲ့နှစ်ပတ်သုံးပတ်လောက်အတွင်းတုန်းကနော်ပြီးခဲ့တဲ့နှစ်ပတ်သုံးပတ်လောက်အတွင်းတုန်းကရခိုင်ရင်ကျင်းမှုအမွေအနှစ်တွေရှိတဲ့အဆောက်အုံကိုဖြတ်စည်းခဲ့တယ်။နောက်ပြီးတော့ရခိုင်လူမျိုးတွေရဲ့ဒါအတင်ကြရနေရာတွေကိုဖြတ်စည်းပြီးတော့မှရခိုင်ရင်ကျင်းမှုအမွေအနှစ်တွေကိုဖြတ်စည်းခဲ့လိုက်ပြောရမယ်ဆိုလို့ရှိရင်သူဒီအကြမ်းမဲ့စစ်ကောင်စီကသူကလူမျိုးတုံးတက်ဖြတ်မှုပုံစံဘက်ကိုသူကဥစားအဲ့လိုမျိုးလူမျိုးတုံးတက်ဖြတ်မှုကိုဥစားတဲ့အကြမ်းမဲ့စစ်ကောင်စီကိုဒါကျွန်တော်တို့စစ်နိုင်တဲ့အခါမှာတော့ရခိုင်လူမျိုးတွေမကပါဘူးဒါကျွန်တော်တို့အပွဲလေးဆိုလို့တနိုင်ငံလုံးမှာရှိနေတဲ့တိုင်းလူတိုင်းသားတွေကမြန်မာပြည်သူမြန်မာပြည်သူပြည်သားတွေကအားလုံးဝမ်းသာချီးမှုမဆုံးဖြစ်ကြလိမ့်မယ်ဒါကျွန်တော်တို့နော်ဒါယုံကြည်တဲ့ကဲ305ရောက်အမျိုးတွေမင်္ဂလာပါနော်ရှယ်ရကြမယ်ရှယ်ရကြမယ်ရခိုင်မှာတိုက်ပွဲတွေဖြစ်နေတယ်ရခိုင်ပြည်မှာတိုက်ပွဲတွေစောနေတယ်เนาะဝိုင်းရှယ်ကြမယ်ငောင်းဝိုင်းရှယ်ကြမယ်ဒီနေ့စူပါဆန်ဒေးမှာเนาะရခိုင်ပြည်ကိုကျွန်တော်ကဘာလို့ဆိုအုံနောက်ရောက်စီဖို့ပေါ့เนาะအုံနောက်ရောက်စီဖို့ကျွန်တော်တို့အလုပ်ကတော့ဒါဆောင်းအောင်ပြမအောင်မိမညီကိုမောင်မကြီးတခြားကနေကိုမစင်စားသေးနဲ့အောင်ရခိုင်ပြည်ကိုနည်းနည်းကြည့်လိုက်အောင်ရခိုင်ပြည်ဘက်ကိုကြည့်လိုက်အောင်ရခိုင်ပြည်မှာဒီလိုစောနေတယ်เนาะဒီလိုကြိတ်နေတယ်เนาะရခိုင်ပြည်မှာရှိနေတဲ့ရခိုင်တပ်တော်အေအေက
ดาลงว่าดีแม่มีเที่ยวมูเดียวดาอยากเอาจูซานี่เลยเนาะอาจารย์ไม่สิกเอาสิเนี่ยปัตตะยูอาโก้เนี่ยกูดิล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 ูติ้งไปเนี่ยดีเนาะดิลูเล่าเนี่ยเนาะสุดยอดแต่จันนรุ่นเนี่ยมีบางทุกอย่างที่นี่เนาะไอ้เนาะเออเนี่ยมันก็มาชินี่เนี่ยมีบางมีกูมาหรือไม่เนี่ยอันนั้นเลยที่ไต้ปุ่นกูบาลูเปียมาไต้ปุ่นตรีนี่เนาะกูไล่ปะไต้ปุ่นตรีนี่กูขี่ปะไต้ปุ่นตรีนี่เนาะกูไล่ปะมาเออที่ไต้ปุ่นตรีนี่เนาะกูไล่มาตานี่แต่จันนรุ่นเนี่ยพอว่าเลยอันนั้นอันนั้นผมเนี่ยมาปีเนี่ยปัตตะแต่จันนรุ่นตัวละลานานี่ละไทยนะอักเก็งบ้าไหมเนาะอักเก็งบ้าไหมชิมบีเนี่ยปลาวานอยู่มาชินี่แหละอาจารย์มาสึกกองสีเยคันคะตองอยู่อ่ะสักคันปลาวานเนี่ยจောက်ตองอยู่เนี่ยอาสามาชินี่แหละอาจารย์มาสึกกองสีเยมีวาปีวากงสกันนึกยะไข่จํามาเอเอก็ปลาวานเอาเมซอตั้งไปไล่ไปรอบตะเนียวเนาะอัญญาจีเยยาชีทาบาบีลูกนี้น้องต้องพั่วกะดิบมาตะเรตะยองวันเนี่ยทุบแยกทาบีลูกเราจะเอาไปอ่ะบาดิชิมบีเนี่ยปลาวาดีตาอธิมาชินี่แหละสึกกองสีเยเล็จจับอยู่หาสักคันตะคู่ผิดแต่คันคะตองอยู่อ่ะสกันกูยะไข่ตองเอเอก็อภิตะตั้งไปไล่ไปลูกไปอ่ะบาดิเซเลน่าดีซีรีอปาวะแน่ๆแค่แยอเหมี่ยวอเหมี่ยวตึ้งเสยยามิเดะลุปิยาบะอะลาตุเวสนวายละ17ရက်นี่ญาติ6นาทีกะเฉินเนาะละปะละวะจောက်တော့อะซะมะนิญญามะนิญญาเนาะปิวากงตะคู่ลงโมยะไก่ตะมะรอเอกอภิตะตึ้งแมละปิยอมาดาเถิงจุท้านน่ะมีโดดาติยาเนาะเออสนวาย17ရက်นี่ตัวยะไก่ปีเนี่ยตะวันมาสึกกองนี่ตะติกะไต่ขันหมู่นี่สะไต่ซูบิโลลงส่องเนอะยะตาติไก่หมู่นี่ชีเดนี่นี่ปะสีหมู่นี่แลชีบาเนาะสนวายละ17ရက်นี่มอนเนตะนาย40ไอ้วินจินเนาะมาအကြမ်းမစစ်ကောင်စီရဲ့မြောက်ဦးအခြေစိုက်ခမာယာတိုင်ရင်300နဲ့308တို့ကမြောက်ဦးမြို့ပေါ်မှာရှိနေတဲ့ရက်ွက်တွေနောက်အနီးနားမှာရှိနေတဲ့ကျေးရွာတွေနောက်လက်နက်ကြီးတွေနဲ့ဒါရည်ရွယ်ချက်ရှိရှိတို့တွေဒီပစ်ခတ်ပြီးတော့မှတိုက်ခိုက်ခဲ့တယ်။အဲ့ဒီတိုက်ခိုက်မှုကြောင့်မြောက်ဦးမြို့မှာရှိနေတဲ့ဓမ္မရတ်ရက်ွက်မှာအထက်မှာရှိနေနေအိမ်10လုံးထပ်မံတိုက်ခိုက်ပျက်စီးမှုတွေရှိရတယ်။နောက်မှာတပြိုင်နက်တည်းအကြမ်းမစစ်ကောင်စီရဲ့ Jet Fighter နဲ့ Wine 12ရဟရင်များဟာဆိုလို့ရှိရင်တော့ကဘာအမွေနဲ့ဆင်းရုံနဲ့အဆူပြူထားတဲ့သမိုင်းဝင်မြောက်ဦးမြို့မှာရှိနေတဲ့နေရာကိုလက်နက်ကြီးများနဲ့ကမင်တကာပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒါကျွန်တော်တို့သိရတယ်။ဒါအပြင်ဒီတရင်ကဟုတ်တယ်နော်။အာစကားစဖက်မှာတော့သူကဒီတော်လိုင်းဖွဲ့တွေကပြစ်တာလို့သူတို့ကြုံကြတာပေါ့နော်။တကယ်တော့မဟုတ်ပါဘူးနော်။ဒီစစ်စကားစဖက်ကနေလေရင်နေနဲ့ပြစ်တာပြစ်ပြီးတော့ဖျက်ဆီးကြတာပေါ့နော်။6:10 မိနစ်အချိန်မှာမင်းပြမြို့မှာရှိနေတဲ့အခြေစိုက်အချမ်းမဆက်ကောင်စီရဲ့ခမရ5.1နော်5.1တဲ့ရင်မြောက်ဦးမြို့ကိုလက်နက်ကြီးများနဲ့တမင်တက်တက်ဒါကျွန်တော်တို့ထပ်မံပြစ်ခတ်တိုက်ခိုက်ခဲ့တဲ့ခါမှာမြောက်ဦးမြို့မှာရှိနေတဲ့ဖရရက်ကောက်ကောက်မှာရှိနေတဲ့ဒေသခံအမျိုးသားတအုပ်ရဲ့ညာဘက်ခြေရောက်လက်နက်ကြီးကြီးသားထိမှန်ပြီးတော့မှဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ခင်ဗျနော်ဒါကရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှသိရတဲ့တဲ့မှာအဲ့တော့ရခိုင်တပ်တော်အေအေကအခုအချိန်မှာတော့ဒါရခိုင်ပြည်နယ်မှာဒါကျွန်တော်တို့အင်တိုက်အာတိုင်းနဲ့အကြမ်းမစစ်ကောင်စီစီကိုထိုးစစ်ဆင်ပြီးတော့မှဒါကျွန်တော်တို့အကောင်းဆုံးတိုက်ပွဲဝင်နေတဲ့ကာလဖြစ်ပါတယ်လို့ပဲဒါကျွန်တော်တို့ပြောချင်ပါတယ်။ဟောစားဖြတ်ပြောမယ်ဆိုရင်တော့ဒီမြောက်ပိုင်းသုံးဖွဲ့ထဲမှာဒီအေအေလည်းပါတယ်နော်။အဲ့တော့ဟိုမြောက်ပိုင်းသုံးဖွဲ့အပြည့်ရတာနဲ့ပတ်သက်ပြီးတော့စိုးရိမ်နေကြတဲ့လူတွေတော်ပါနော်။အခုလိုမျိုးပေါ့နော်။အဖွဲ့တွေပြန်ခွဲပြီးမှသူတို့ပြန်တိုက်နေကြတယ်ဆိုတော့သိစေချင်တာပါနော်။အနမပေးပါမယ်နော်။ Okay ကျေးဇူးများတင်ပါတယ်ကိုပနေ။အဲ့တော့ဒုစစ်ဆင်တိုက်ထုတ်ပေးနေတဲ့ကာလဖြစ်ပါတယ်။ Okay အားလုံးညီမညီကိုမောင်မများအကြပတ်စက်ကောင်စီနဲ့ပတ်သက်တော့သိထားဖို့သူကအဲ့ဒါလေးကကျွန်တော်တို့တော့အဲ့တော့ရခိုင်ပြည်မှာရှိနေတဲ့ AA ကိုကျွန်တော်တို့အာရုံစိုက်ပေးပါ။နောက်ကြောက်တော့ကန်၅တောက်ကိုတိုင်ဖို့ AA ကဝင်တိုက်ပြီးကြက်ပွဲတွေပြင်းထန်နေတယ်။ရခိုင်ပြည်နယ်ကြောက်တော့မြို့နယ်ကန်သောအခြေစိုက်ခမရ၅တောက်ကိုတိုင်ရင်ကိုရခိုင်တပ်မတော် AA ကဝင်ရောက်တိုက်ခတ်ပြီးတော့တိုက်ပွဲတွေပြင်းထန်နေတယ်လို့အနီးနားမှာရှိနေတဲ့ဒါတိုင်ရင်တစ်ခုရဲ့လက်နက်တိုက်ဟာလည်းကြီးလောက်နေလို့တန်းနောက်ဆုံးဒါဒီနေ့မှာပြရပါနော်ဆန်တော့ဒီနေ့ကတူကတော့ပြောပြတာဒီကတော့ပြစ်ချက်ကတော့လည်းပြောမိနေတယ်အတွဲလိုက်အတွဲလိုက်ဟုတ်ပါတယ်ဒါမနေ့ကညခဲ့တာကြောင့်တက်လာတဲ့တင်းတွေဆိုတော့အယမ်းမိုက်တယ်ပြစ်ချက်တွေကတော့ပြောမိနေအတွဲလိုက်အတွဲလိုက်တက်လာတယ်မီးလုံးတွေလည်းဒါသွားနေတာကိုတွေ့ရတယ်ဘယ်လောက်ထိတော့အကြံဘက်စက်ကောက်စီတွေဘက်ကဘယ်လောက်ထိတော့ရခိုင်ပြည်ကိုဘယ်လောက်ထိအကြံဖတ်ပြီးတော့သူတို့ဘက်ကလည်းလုံနေလဲဆိုတာကျွန်တော်ပြောလို့မရနော်အတွဲလိုက်အတွဲလိုက်ကျွန်တော်တို့မျိုးပြမှာရှိနေတဲ့ပြည်သူလူမျိုးများအဲ့ဒါကိုလေမြင်သိခြင်းနဲ့ရကိုင်းရန်ကုန်မြို့မှာရှိနေတဲ့မိဘညီကိုမောင်မများအဲ့ဒါတွေလေမြင်သိခြင်းနဲ့ကြားသိခြင်းနဲ့ကျွန်တော်တို့ပြောပြခြင်းတာတကွာเนาะအဲ့ဒါတွေကိုမြင်ပါအဲ့ဒါတွေကိုအဲ့ဒါသတိထားပါเนาะနောက်ပြတ်မှာမြို့ပြမှာရှိနေတဲ့သူတွေအားလုံးအဲ့ဒါတွေကိုဟိုသတင်းတွေကိုထောက်ချောက်လေမျက်ချင်မပြတ်လေဒါကျွန်တော်တို့ကဖြစ်စေခြင်းနဲ့เนาะသတိထားသိခြင်းနဲ့ကဲတော့တိုင်ရင်၅တောင်းကိုအနီးမှာရှိနေတဲ့အမြောက်တက်သုံးခုကိုတိုင်ရင်လက်နဲ့တိုက်ကိုလည်းအဲတက်တော့ဘက်ကမီရှုထားပါပြီလို့ပြရပါတယ်တဲ့ဟုတ်အကြမ်းမစက်ကောင်စီဘက်ကလက်နက်တိုက်ပြီးမီရှုခံထားတာလားအကြမ်းမစက်ကောင်စီဘက်က939ဘက်ကလည်းလမ်းပြနေတဲ့လက်နက်ကြီးကြီးရလူမေးအိမ်ဒီပေါ်ကြောက်ရောက်နေတယ်တဲ့နော်ပောက်ပွဲနေတယ်အဲ့ဒါတင်းအများရှိနော် Facebook ပေါ်ရှိနေတယ်တလောက်
ตาบ่าวยาซาเตยเนาะนี่มาตะลงปอกแก้มุฤสะไดสุดุโลဖြစ်တယ်လို့ဒါကျွန်တော်သိရအဲ့တော့လက်နက်တွေကတော့တချို့ຢော်တွေမှာကြာရောက်တာတော့ရှိတယ်အပြန်လန်ပြက်ပြက်တဲ့အရာတွေရှိနေတဲ့တကြောင်လက်နက်ကြီးပြက်တတ်နေကြတော့တဲ့အခုဒါစူညံနေသေးပါပေါ့နော်အဲ့ဒါပြင်အဲနေ့နဲ့နှစ်နာရီပဲလောက်တော့ခါမရ5တုံးကိုတိုင်မှာလက်နက်ကြီးများအဆက်မပြတ်ပြက်ခတ်မှုတွေလက်နက်ကြီးကြီးတွေနဲ့ဒါကန်ဆောက်ကြည့်ရမှာကြာရောက်တဲ့အတွက်ကြောင့်ကြေးရနဲ့စစ်ပေးချောင်းနေအိမ်တချို့မိလောင်ပျက်စီးတာတွေရှိနေတယ်လို့ဒါကျွန်တော်သိရပါတယ်ဇန်နဝါရီလ12ရက်နေ့မှာလည်းအဆိုပါတိုင်း5တုံးကိုမှလက်နက်ကြီးတွေပြက်ခတ်မှုကြောင့်ကြည်စားထိမှန်ပြီးတော့မှမြို့တိုင်းသားအမောမောင်နှမနှစ်ဦးတည်ဆုံးပြီးတော့မှမိခင်ပြည်သူတန်ရာရှိသွားတယ်လို့သိရပါတယ်။ကြောက်တော့မြို့မှာရှိနေတဲ့စစ်ကောင်စီရဲ့ငါးတုံးကိုတက်ရင်ကိုပြီးခဲ့တဲ့ဇန်နဝါရီလ10ရက်မှစပြီးရခိုင်တပ်မတော်ကထိုးစစ်ဆင်တိုက်ခတ်နေခြင်းဖြစ်ပြောပါစစ်ကောင်စီရဲ့အမြောက်တပ်တုံးကိုတက်ဖို့လည်းတိမ့်မရရှိထားပြီးဆိုတော့မှတရင်ကြီးထွက်ပေါ်လာပါတယ်ခင်ဗျာနော်။ Okay ။အဲ့တော့မိဘညီကိုမောင်နှမများနှလုံးမှုတွေခေလားနှလုံးမှုတွေတဲ့အလုံးမဟာဘုန်းတော်ကြီးနော်ဒီမှာမှာကြည့်ချနေတာချနေတာအဲ့တော့နော်ရခိုင်မိမာရခိုင်မိမာပန်းနေဝေနေတာမဟုတ်ဘူးရခိုင်မိမာချနေတာအဲ့တော့ရခိုင်မိမာချနေတဲ့အရာကိုသိတယ်မလားကျွန်တော်တို့တနိုင်ငံတော့ဟာငါတို့မြို့မှာမဖြစ်ဘူးရခိုင်မြို့ကလည်းsorry ရခိုင်မြို့မှာရှိနေတဲ့မိဘညီကိုမှငါတို့မြို့မှာဖြစ်နေတာမှမဟုတ်တာအဲ့လိုမျိုးနေလို့မရအောင်နော်ကျွန်တော်ပြောချင်တာတကူကောင်းမဆန်ကြနဲ့ဝင်းရံကြပါအားဒါရငါတို့ရခိုင်ပြည်မှာဖြစ်နေတာပါငါတို့ရန်ကုန်မြို့မှာဖြစ်နေတာမဟုတ်ဘူးအားရခိုင်ပြည်နေမှာဖြစ်နေတာပါငါတို့ပဲခူးမှာဖြစ်နေတာမဟုတ်ပါဘူးအဲ့လိုမျိုးလုံးဝမလုပ်ပါနဲ့ဘာပြောတာကိုဆိုင်ဆိုရကောက်ပါပဲအဲ့တော့ငါတို့မြို့မှာဖြစ်နေတာမဟုတ်ဘူးเนาะရန်ကုန်မြို့မှာရှိနေတယ်လေငါတို့မြို့မှာဖြစ်နေရတယ်မဟုတ်ဘူးပဲခူးမှာရှိနေတယ်ဆိုတာငါတို့မြို့မှာဖြစ်နေတယ်လို့လို့မရအကောလုံးကဘယ်ပြည်နဲ့တိတိကိုပြည်ကိုရကိုဒေတာတွေကိုထိရယ်ဆိုတော့စိတ်ကိုထားရမယ်เนาะအဲ့ဒါလေးတွေဒါကျွန်တော်တို့အဓိကထားရမယ်လို့ဒါကျွန်တော်တို့တွေကအဓိကနှိုးဆော်ပါမိမညီကိုမတော်မများအတူတူရှိသေးချင်းเนาะโอเคအားလုံးတွေးစီမယ်เนาะတွေးစီမယ်เนาะအချမ်းမတ်စစ်ကောင်စီရဲ့နောက်ဆုံးအသက်ညင်နေတဲ့အချိန်မှာကျွန်တော်တို့တွေကတွေးစီနေရမယ်နေတိုင်းလိုင်းပေါ်မှာရှိနေရမယ်နေတိုင်းလိုင်းပေါ်မှာဒီတည်နေကိုနားစွန့်နေရမယ်နေတိုင်းလိုင်းပေါ်မှာဟာဘယ်နေရာဒီမှာဘာတွေဖြစ်နေပြီဘယ်နေရာဒီမှာဘာနေပြီဆိုတော့အချမ်းမတ်စစ်ကောင်စီရဲ့နောက်ဆုံးအသက်ညင်နေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်เนาะအချမ်းမတ်စစ်ကောင်စီဘက်ကနောက်ဆုံးအသက်ညင်နေတဲ့အချိန်အဲ့ဒီနောက်ဆုံးအသက်ညင်နေတဲ့အချိန်ကိုကျွန်တော်တို့မိဘညီကိုမောင်နှမတွေအားလုံးကတနိုင်ငံလုံးကဝိုင်းပြီးတော့မှတတိထားရမယ်။ဝိုင်းပြီးတော့မှဟိုတတိထားပြီးတော့မှကုတင်တာတွေကိုဝိုင်းကူရမယ်။လုံတင်တာတွေကိုဝိုင်းလုံရမယ်။ဒါကျွန်တော်ပြောချင်တာ။နောက်အဲ့လိုမျိုးဟိုမတိမတာမနေနဲ့ကျွန်တော်ပြောချင်တာ။ရခိုင်မျိုးမှရှိနေတဲ့မိဘညီကိုမောင်နှမတွေဟာရခိုင်ပြည်နယ်မှာအခုဖြစ်နေတာပဲ။ရခိုင်ပြည်မှာဒါမျိုးဖြစ်နေတာပဲ။ငါတို့နဲ့မဆိုင်ဘူးဟေးဆိုတဲ့ပုံစံမျိုးတော့သွားหนีလို့တော့မရဘူးလို့ဒါကျွန်တော်အနေနဲ့အကြံပေးချင်တယ်။နောက်အားရခိုင်ပြည်နယ်မှာဖြစ်နေတာပဲ။ရခိုင်ပြည်နယ်မှာဖြစ်နေတဲ့ရတာငါတို့ရန်ကုန်မှာဖြစ်နေတာမဟုတ်ဘူးငါတို့ပဲခူးမှာဖြစ်နေတာမဟုတ်ဘူးအဲအဲ့လိုမျိုးတွေသွားပြီးတော့မလုကြပါနဲ့ကျွန်တော်တို့ပြောချင်တာတကွာလေနော်ဟိုဟိုကျန်တဲ့ပြည်နယ်နဲ့တိုင်းဆက်လေးကြီးလို့နဲ့ဒါအများကြီးပဲနော်ဒါရခိုင်အေအေကနေပါမှာခုစစ်တွေပါတွေလာတိုက်ပေးထားတာတွေအများကြီးပဲရှိနေပြီအဲ့တော့ကျန်တဲ့ပြည်နယ်နဲ့တိုင်းဆက်လေးကိုကလည်းလေနော်အဲ့တော့ဟိုနည်းနည်းပါးပါးဝိုင်းဝန်းပြီးတော့မှဘာလုပ်မလဲဆိုလို့ရှိရင်ဒီမျက်ခြေမပြတ်ပေါ့မျက်ခြေမပြတ်တာကျွန်တော်တို့တွေကဟိုဝင်ရပေးရမယ်တင်းနေကိုစောင့်ကြည့်ပေးရမယ်နောက်ပြတော့မှအားလုံးတော့ကူတင်တာတွေကိုကူကြမယ်လူတင်တာတွေကိုလူကြမယ်ပန်ဖို့တင်တာတွေကိုဝိုင်းဝန်းပြီးတော့မှပန်ဖို့ရမယ်အေးရခိုင်ပြည်နယ်မှာဖြစ်နေတာဆိုတော့တိုင်းသွားပြတော့မှအပြစ်ကကြောလို့လို့မရဘူးနော်အဲ့ဒါမျိုးနောက်ကျွန်တော်ပြည်သူလူထုကိုတော့ဥဆောင်ပြီးတော့တိုက်နေတယ်တိုက်ပွဲတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူလူထုကိုလည်းအားလုံးဝင်ရပြီးတော့မှဒီတိုက်ပွဲတွေကိုဒါကျွန်တော်တို့ဥဆောင်တက်ဖို့ပဲအင်မတန်မှအရေးကြီးပါတယ်လို့ကျွန်တော်အနေနဲ့ကပြောပြချင်ပါတယ်တော့28ရက်မင်္ဂလာပါ Okay.ကဲဒါတော့နေ့တည်းမှာပြောတဲ့သတင်းလေးပဲပေါ့နော်အခုဒီနေ့ပေါ့နော်ဒီနေ့မနေ့ညနေစပြီးတော့ပေါ့နော်စစ်ကောင်စီကရခိုင်ကိုဖိနေတယ်ပေါ့နော်ရခိုင်ဆိုတာကမြောက်ပိုင်းသုံးဖော်ထဲမှာတဖွဲဖြစ်တယ်ပေါ့နော်အဲ့တော့မြောက်သုံးဖွဲကဒီတိုက်တွန်းကလည်းဝန်တာအာရနဲ့ဝန်တာခရရတယ်လို့ပေါ့နော်အခုခံနေတဲ့အချိန်မှာလည်းအားလုံးကဝိုင်းဝန်းပြီးတော့ဖေးမောက်ကြဖို့ပေါ့နော်တက်နေတယ်လို့ပေါင်ဝင်ကြဖို့လိုပါတယ်လို့ပြောချင်ပါတယ်ပေါ့နော်โอเคဒီသတင်းကတော့လော့ဇာဒီလောက်ပါပဲပေါ့နော်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ထပ်ပြီးတော့လာခဲ့ပါအောင်မယ်ခင်ဗျာ